မင်္ဂလာပါအရိယာရုဏိယာဆိုတဲ့ကောင်းစဉ်လေးနဲ့ပြောချင်ပါတယ်မြတ်စွာဘုရားဟောတော်မူသောခရိရရေဝတ္တထေရဝတ္ထုဆိုတဲ့ဝတ္ထုထဲမှာမြတ်စွာဘုရားဟောထားတယ်ယွာ၌ဖြစ်စေတော၌ဖြစ်စေနိယ၌ဖြစ်စေကုံမြင့်၌ဖြစ်စေယဟန္တာပုဂ္ဂိုလ်တို့နေကြကုန်၏ထိုပုဂ္ဂိုလ်တို့နေရာမြေအရက်ဒီမူလျော်ပဲရှိ၏လို့မြတ်စွာဘုရားဟောတယ်ယတနာမျိုးစုံပြည့်လျင်းနေသောလူလောကကြီးအဲ့ဒီလူလောကကြီးထဲမှာပဲအရိယာပုဂ္ဂိုလ်တို့နေကြတယ်။အရိယာပုဂ္ဂိုလ်တို့ဆိုတာကိလေသာတွေကိုချိုးနှိမ်ပြီးတော့ကိလေသာကျင်းသောပုဂ္ဂိုလ်များ၊ပယ်တင်သောကိလေသာများကိုပယ်ထားပြီးတော့အေးချမ်းစွာနေသောပုဂ္ဂိုလ်များ၊လောဘကိုနည်းနဲ့တည်းများနည်းအောင်နေသောပုဂ္ဂိုလ်များကိုအရိယာလို့ခေါ်တဲ့ဖြူစင်လို့ဒေါသကိုနည်းနဲ့တည်းများနည်းအောင်ကြိုးစားနေကြတဲ့ပုဂ္ဂိုလ်များကိုတိက္ခာပုဂ္ဂိုလ်အရိယာပုဂ္ဂိုလ်တွေလို့ခေါ်တဲ့ဖြူစင်လို့ဒေါသတင်းလို့ဖြူတယ်မောဟကိုကျင်းနေတဲ့များကျင်းအောင်လို့ချိုးနှိမ်နေတယ်ပယ်ရှားနေတယ်ပယ်ဖို့ရာအတွက်ကြိုးစားနေတဲ့ပုဂ္ဂိုလ်တွေကိုတိက္ခာပုဂ္ဂိုလ်လို့လည်းခေါ်တယ်ကျင့်စေပုဂ္ဂိုလ်တွေအရိယာပုဂ္ဂိုလ်လို့လည်းခေါ်ပါတယ်ဖြူစင်တဲ့ပုဂ္ဂိုလ်တွေနှလုံးသားဖြူစင်တဲ့ပုဂ္ဂိုလ်တွေပေါ့အရိယာပုဂ္ဂိုလ်တွေဒီပုဂ္ဂိုလ်တွေနေတဲ့နေရာမှာသူတို့ဒီလူတွေကြားထဲမှာပဲနေနေတာပါပဲသူတို့နေတာဒီရွာဖြစ်ခြင်းဖြစ်မယ်သူတို့နေတာဒီတောကြီးထဲမှာဖြစ်ခြင်းဖြစ်မယ်သူတို့နေတာဒီမျိုးပေါ်မှာလည်းဖြစ်ခြင်းဖြစ်မယ်သူတို့နေတာနိုင်တဲ့အရာမှာနေတာလည်းဖြစ်ခြင်းဖြစ်မယ်သူတို့နေတာမြင့်တဲ့အရာမှာနေတာလည်းဖြစ်ခြင်းဖြစ်မယ်ဒီနေရာမှာပဲနေနေအရိယာပုဂ္ဂိုလ်တွေနေတဲ့နေရာဒီအေးချမ်းတယ်တဲ့အရိယာပုဂ္ဂိုလ်တွေနေတဲ့နေရာဒီမွေးလျော်ပွဲရှိတယ်ဘာကြောင့်လဲလောဘမရှိတဲ့နှလုံးသားနဲ့စကားပြောတဲ့အရိယာပုဂ္ဂိုလ်တွေနားမှာနေတဲ့သူဟာအလိုလောဘရဲ့လောင်မြိုက်ခြင်းကိုမခံရဘူးပေါ့လောဘစကားမကြားရဘူးဒေါသမရှိတော့အရိယာပုဂ္ဂိုလ်တို့ရဲ့အနာမှာနေရတဲ့ပုဂ္ဂိုလ်ဟာဒေါသစကားကိုမကြားရတဲ့အတွက်ကြောင့်အေးတာပေါ့မေတ္တာစကားပဲကြားရတယ်။မောဟမရှိတဲ့အရိယာပုဂ္ဂိုလ်တွေနားမှာနေရတဲ့ပုဂ္ဂိုလ်တွေဟာပညာနဲ့ရှင်တဲ့စကားတွေကိုပဲကြားရတဲ့အတွက်ကြောင့်မလို့မွေးလျော်ပဲဖြစ်တာပေါ့အသိပညာတွေတိုးတာပေါ့မာနမရှိတဲ့အရိယာပုဂ္ဂိုလ်တွေရဲ့အနာမှာနေရတဲ့ပုဂ္ဂိုလ်ဟာမောင်းမာတဲ့အပူတွေကိုအဟမခံရဘဲနဲ့နှိမ်ချပြီးတော့တိမ်မွေးနေတဲ့အမြဲတမ်းနှစ်သက်ကွယ်ကောင်းသောအရာကိုပဲတွေ့ကြုံခံစားကြရတဲ့အတွက်ကြောင့်အေးချမ်းတာပေါ့အဲ့တော့ဒီလောကကြီးတစ်ခုလုံးဘလောက်ပဲဝေယုံသုံးသားဖြစ်နေပါစေအရိယာပုဂ္ဂိုလ်တို့နေတဲ့နေရာကတော့အမြဲတမ်းမွေးလျော်ပဲဖြစ်တယ်အဲ့တော့ကိုယ်လည်းပဲလူတွေအများကြီးကြားထဲမှာနေနေတာပဲကိုယ်လည်းပဲဒီလောဘဒေါသဆိုတဲ့သဘောတရားတွေကိုနေတဲ့နေသွားအောင်နေတဲ့နေသွားအောင်နေတိုင်းသတိထားပြီးတော့ရှော့ရှော့သွားတာပဲဆိုကိုယ်လည်းပဲဖြူစင်တဲ့ပုဂ္ဂိုလ်ဖြစ်လာတာပဲအရိယာပုဂ္ဂိုလ်ဖြစ်လာမှာပဲတနေ့မှဖြစ်လာမှာပဲဒီနေ့လည်းပဲကျင့်စဉ်ဖြစ်နေတာပဲဒါဆိုရင်ကိုပြင်းနာကလူတွေကိုလောင်နေရင်တော့ကိုကအေးချမ်းနေတဲ့အတွက်ကြောင့်ကိုနေရာလေးဟာတော့မွေးလျော်ပွဲနေရာလေးဖြစ်နေမှာသူကရန်တွေးလိုက်ကိုကရန်တွေးလိုက်သူကခွန်တုံးပြန်လိုက်ကိုကခွန်တုံးပြန်လိုက်စင်ဆိုနေတဲ့နေရာမျိုးမဟုတ်တော့ဘူးကိုယ်နေရာလေးကအင်မတန်အေးချမ်းသောနေရာလေးဖြစ်သွားတယ်။အဲ့တော့အရိယာပုဂ္ဂိုလ်တွေနေတဲ့နေရာဟာမွေးလျော်ပွဲအမြဲတမ်းဖြစ်တယ်။အေးချမ်းတယ်။ကဘာသူကဘာသားပေါင်းလည်းပဲမိမိကိုယ်တိုင်လည်းပဲအရိယာပုဂ္ဂိုလ်တွေဖြစ်အောင်ကြိုးစားနိုင်၍အရိယာသူတော်ကောင်းပုဂ္ဂိုလ်တို့ကိုပေါင်းဖော်မှီဝဲနိုင်ကြကမွေးလျော်ပွဲကောင်းသောနေရာလေးတွေမှာနေနိုင်ကြပြီးတော့အန္တရာယ်ကင်းပေးခြင်းကအေးချမ်းပါစေလို့ဆုတောင်းပေးပါတယ်။ကဘာသူကဘာသားအပေါင်းအန္တရာယ်ကင်းပါစေ။